โอเคอารมณ์ไม่มีกล่าวว่าจรังก็มีๆชมมาจรังรู้เดยูเนเต็ดชิวกันนี่จูซูบาเลยสรุปดีนี่ก็บอลน่ะ FA บิลาสรุปราเต็งปวยเซนเปชิมไบกะซ่าเมลิเวอร์พูลเต็งเนี่ยปวยเซนมาปวยเซนมาไตมีบอลน่ะไอ้ดิปวยเซนตั่วตะทินสาชินในบอลมายาชิเกเรเซตဝင်ซาเวยอ่ะเฉ็คเกลีတွေကိုကျွန်တော်တင်ဆက်ပေးมาပါสรุปไอ้ဒီကမှာเซตဝင်ซาเนี่ยกะซ่ามาရဲ့နောက်ဆုံးရသတင်းတွေလည်းပါဝင်มาဖြစ်တယ်လို့ကျွန်တော်ဒီတမားဂျက်စီလင်ကက်မေဆန်ဂရင်းနဲ့ပယ်လီစပီဒူနီဘန်ဒဘိတ်စတဲ့ကစားမလေးတွေရဲ့အကြောင်းလေးကိုလည်းနားထောင်ရမှာပါဆိုတော့ဒါညီကိုတို့အားလုံးလည်းသိမှာပါကျွန်တော်တို့လက်ရှိဘောနော်ရှင်ပြန်ရမယ့်လီဗာပူးတင်းရဲ့ပွဲစဉ်ဟာအက်ဖီဗီလာမို့လို့ကျွန်တော်တို့ကဘောနော်ဟာအက်ဖီဗီလာမို့အနိုင်မရလဲရတယ်ဆိုပေမဲ့လီဗာပူးမို့လို့ကိုနိုင်ကျင်တာဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ကလပ်တင်းရဲ့လုံးဝကိုဘောနော်ဒါပြိုင်ဆိုင်မှုအပြင်းထန်ဆုံးကလပ်တင်းလုံးဝကို biggest rival ဖြစ်တဲ့ဒါလီဗာပူးမို့လို့ကိုနိုင်ကျင်တာဆိုတော့အက်ဖီဗီလာမှာတချို့ညီကိုတွေမင်းကကျွန်တော် comment လေး like ဖတ်တော့ဒါအားရကျင်နေဆရာစကားလေးတွေရှိတယ်ဟုတ်တယ်ငါတို့ကလပ်တင်းကဒီနေ့ပွဲစဉ်မှာအက်ဖီဗီလာဆိုပြီးမြန်ငါတို့ဘောနော်ဒီပေါ့လုံးဝအာရုံစိုက်ရမှာကဘောနော်ဒီပေါ့နော်ဒါပရီးမီးယားလိဂ်ဒီနေ့ပါအဲလီဗာပူးတင်းရဲ့ပွဲစဉ်မှုလို့ငါတို့ကအက်ဖီဗီလာပွဲစဉ်မှုလို့ဒါမျိုးရလက်မကောင်းခဲ့ရင်တော့မှခြေစွမ်းကောင်းရင်တော်ပြီဆိုပြီးတော့ညီကိုတွေလည်းရှိသလိုကျုပ်ညီကိုတွေကြတော့လေဟာမဟုတ်ဘူးအက်ဖီဗီလာမှာဘလူးကလပ်တင်းမျိုးကိုရှုံးလို့ရတယ်လီဗာပူးကတော့ဘလူးပြိုင်ပွဲမှာကိုရှုံးလို့မရဘူးခြေစွမ်းပွဲတော့ရှုံးလို့မရဘူးဆိုတော့နေသားမျိုးတွေလည်းတွေ့ခဲ့တယ်ဆိုတော့ဒါဟာအားရကျင်တဲ့ဆရာပါဆိုတော့ဘာလို့လဲဆိုတော့ဒီအနေနဲ့ကျွန်တော်တို့ဒီ comment တွေမှာဆိုလို့ရှင်များအများကြီးဆွေးနွေးကြတာရှိသေးတယ်မလားသိတယ်မလားဆိုတော့ကျုပ်ညီကိုတို့ဆိုရင်အပြင်ပန်းခံပြီးတော့မှာစာတန်းတွေအများကြီးရေးထားတဲ့ညီကိုတွေလည်းရှိတယ်ဆိုတော့အဲ့လိုမျိုးရေးပေးတဲ့ညီကိုတွေလည်းကျေးဇူးတင်ပါတယ်အဲ့လိုမျိုးမရေးဘဲနဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ညီကိုတွေလည်းကျေးဇူးတင်ပါတယ်ဆိုတော့ဘာပဲပြောပြောကျွန်တော်ကမှန်တိုင်းပြောလို့ရှင်ဗျာဒီနေ့တဲ့တင်ရဲ့ပြည်သက်တွေကိုတစုတစုတည်းရှိကြနေပြီးတော့ဒါမျိုးကိုယ့်ရဲ့အမြင် idea တွေကို share စေချင်တာဆိုတော့ကျွန်တော်ဒါကြောင့်လည်းကျွန်တော်ကအခုလိုမျိုးပေါ့နော်ဒီမှာနဲ့မတူတဲ့ဟာကိုကျွန်တော်လုပ်ပြနေတာပါဘာလို့လဲဆိုတော့ဗျာမှန်တယ်ပြောရင်ကျွန်တော်အခုလိုမျိုးဒီပေါ့ဒီလိုမျိုးတင်ဆက်နေတယ်ပေါ့နော်စကားတွေပါတယ်အရင်များပြီးတော့တင်ဆက်နေတယ်ဆိုတာကဘာလို့လဲဆိုတော့ကျွန်တော်က like ကြည့်ရတယ်ဗျာညီကိုတို့ Manchester United နဲ့တင်ရဲ့ PD မှာအများကြီးပဲကျွန်တော် social media တွေပေါ်မှာမြန်မာလူရေးထားတဲ့ PD အများကြီးပဲတကယ်ကိုအောင်မြင်နေတဲ့ PD အမှန်တကယ်ကိုသတင်းတွေတင်နေတဲ့ PD အများကြီးပဲဒါပေမဲ့ဗျာကျွန်တော်ပြောချင်တာက United တင်ရဲ့သတင်းတည်တံ့ဆိုလို့ချင်းညီကိုတို့ဘယ်ဘေးကုန်ခံပြီးကြည့်ရောမလဲဟုတ်တယ်မလားတခြားနေရာတွေမှာဆိုလို့ချင်းလည်းပဲသတင်းတွေစုံစုံလေးတွေတွေ့နေရတယ်ဘယ်နေရာမှာမဆို United တင်ရဲ့သတင်းတွေကပြည့်မလို့ဘူးဒါပေမဲ့ကျွန်တော်ကအခုလိုမျိုးစကားများပြီးတော့ဒါမှမဟုတ်တင်ဆက်ပြီးနေရဆိုတာကအခုလိုမျိုးကျွန်တော်သတင်းကြီးပဲတင်ဆက်ချင်တာမဟုတ်ဘူးသတင်းတင်မဲ့အဲ့ဒီသတင်းတော့ကျွန်တော်ကိုယ်ကလည်းတင်နေကိုယ့်ရဲ့အထင်မြင်ပေါ့ဗျာသိတယ်မလားဆိုတော့ကျွန်တော်ဆိုတာလည်းအထင်မြင်တယောက်ပဲကျွန်တော်ဘာမှမပို့ဘူးဆိုတဲ့အခါကျတော့ကိုယ့်ရဲ့အထင်မြင်ကဘလို့ဖြစ်စီတာလဲပေါ့နော်ဒီသတင်းပေါ်မှာကျွန်တော်ရဲ့အမြင်ကဘလို့ရှိတယ်ညီကိုတို့ရဲ့အမြင်တွေကရောဘလို့ရှိလဲဆိုပြီးတော့ကျွန်တော်ဆွေးနွေးချင်တာဆိုတော့သတင်းဆိုတဲ့ဒီပေါ်တရားကဘယ်နေရာမှာမဆိုကျွန်တော်နာမည်ကြီးတဲ့ဒါအင်္ဂလန်မှာအောင်အမြင်ဆုံးကလပ်တင်းတစ်ခုဖြစ်တဲ့ United အတင်းရဲ့သတင်းကဘယ်မှမပြေးမလို့ဘူးဆိုတော့သတင်းကြီးပဲတင်ဆက်မယ်ဆိုလို့ကျွန်တော်သတင်းကြီးပဲသိကျင်တယ်ဆိုလို့ကျွန်တော်တခြားဘေးမကုန်တဲ့ပြည်တွေကညီကိုတို့ရဲ့အရန်ကြီးကိုအကျိုးဖြစ်မှာပါဒါပေမဲ့သတင်းကြီးပဲမဟုတ်ဘူး Yahoo အလာပါတလာပါပြောရည်လားနောက်တော့ညီနေဆိုလို့ကျွန်တော်အခုလိုမျိုးတွေကျွန်တော်ကဒီဓာတ်တွေကိုစတင်ခဲ့တာပါနော်ဆိုတော့အကယ်ကဒါတော့ဒါထားတော့ပေါ့ဒါအမှန်တမ်းပြောရရင်ချုပ်ညီကိုတွေကဗီဒီယိုကရမ်းရှိတယ်စကားများတယ်တရင်ကသုံးလေးပို့တော့ပဲပါတယ်ဒါမျိုးတွေဖြစ်နေလို့မို့ကျွန်တော်ကနည်းနည်းပြောပြတာပါချို့ကြတော့လည်းဗီဒီယိုရှိလေးကြိုက်လေးဆိုတဲ့ညီကိုတွေလည်းရှိပါတယ်ဆိုတော့ပထမဆုံးကျွန်တော်ပြောချင်တာကတော့လက်ရှိမှာဂျက်စီလင်ကတ်ရဲ့အကြောင်းပေါ့ညီကိုတို့လည်းသိထားပြီးတော့မှာပါဂျက်စီလင်ကတ်ကိုမနေ့ကမှကျွန်တော်တို့တရင်တက်လာခဲ့တယ်နောက်ကပါလဲဆိုတော့မန်ချက်စတာယူနိုက်တက်တင်ရဲ့နီးပြပစ်သူအိုလီဂနာဆိုရှာနဲ့ကလပ်တင်းတာဝန်ရှိသူကဂျက်စီလင်ကတ်ကိုကျွန်တော်တို့ရဲ့22ယောက်ကစားသမားစီးရင်ထဲမှာပြိုင်ပွဲဝင်မဲ့22ယောက်ကစားသမားစီးရင်ကနေလုံးဝကိုထုတ်ပေးလိုက်ပြီဆိုတော့ပေါ်ပြထားပါတယ်ဒါကတော့လက်ရှိမှာဒမီရာသတင်းစာဌာနရဲ့ပေါ့နော်ဒါရိုက်တာတယောက်ဖြစ်တဲ့ Daniel Blackham ကပြောပြထားတာပါဆိုတော့ Daniel Blackham ရေးထားတဲ့တဲမှာဆိုလို့ရှင်ပေါ့နော် Manchester United နဲ့တင်ဟာသူတို့ရဲ့ပေါ့နော်ဒါကစားမပုံမှန်သွားမဲ့ပုံတင်သွားမဲ့ကစားမ22ယောက်စင်းတဲ့မှာ Jesse Lingard ကိုထည့်သွင်းစဉ်းစားခြင်းမရှိတော့ဘဲနဲ့ဒါဘေးကိုထုတ်ထားကြလဲတပြီပြောထားတယ်ဆိုတော့ဒီလိုမျိုးသတင်းတွေထွက်လာပြီးခဲ့တဲ့နောက်မှာကစားမဖြစ်သူရဲ့ပြောင်းရွှေ့သတင်းတွေပို့ပြီးတော့စိတ်လုံရှားလာတယ်ကစားမဖြစ်သူကိုယ်တိုင်ကလည်းကလပ်တင်းပြောင်းရွှေ့ဖို့အတွက်လှုံ့ဆော်မှုတွေရှိလာတယ်ဆိုတော့ဘာပဲပြောလက်ရှိမှာ Jesse Lingard ကိုယ်တိုင်ကပရီးမီးယားလိမှာပဲပြောင်းခြင်းနဲ့တခြားကလပ်တင်းနဲ့တခြား League ပွဲစဉ်တွေကိုမပြောင်းခြင်းမူသူကပရီးမီးယားလိဂ်ကကလပ်တင်းတစ်ခုကိုပဲပြောင်းရွှေ့ကစားခြင်းနဲ့ဆိုတော့အဲ့ဒီပုံမှာကျွန်တော်တို့ကလပ်တင်းနေနေပေါ့နော်တွေးရမှာကကျွန်တော်သိကျင်တာပဲကျွန်တော်တို့ကလပ်တင်းရဲ့နီးပြပစ်သူအိုလီဂနာဆိုရှာကအရင်နေ့တွေကကျွန်တော်တို့သတင်းတင်ပြထားကြတာညီကိုလည်းသိမှာပါ Jesse Lingard ကိုကလပ်တင်းကလည်းလုံးဝထွက်ခွာသွားစေခြင်းတွေမရှိဘူးလက်ရှိ2020-2021ခုနှစ်ဘောလုံးရာသီမှာကျွန်တော်တို့ Jesse Lingard ကိုလိုအပ်ပါတယ်ဒါကြောင့်ကလပ်တင်းရဲ့တာဝန်ရှိသူတွေကလည်းမယောင်ချဖို့အငှားမချဖို့နီးပြပစ်သူအိုလီဂနာဆိုရှာပြောခဲ့တယ်ဒါပေမဲ့ဒီကြားထဲမှာသူတို့တွေဘာတွေကိုညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ခဲ့ကြလဲကလပ်တင်းတာဝန်ရှိသူတွေကဘယ်လိုတွေဆွေးနွေးခဲ့ကြပြီးတော့သူ့နေရာမှာဘယ်ကစားမကိုဘောနော်ဒီပေါ့နေရာပေးစီခြင်းလို့လဲဆိုတဲ့အကြောင်းလေးတွေကလည်းအများကြီးပဲထွက်လာတယ်ချို့ကြတော့လဲအာသူကအာမက်ဒီယာလို့ထွားဝေးကိုနေရာပေးခြင်းလို့ဂျက်စီလင်ကတ်ကိုအရင်လိုမျိုးစီစဉ်မဟုတ်တော့ဘဲနဲ့ပြုတ်လာဘာလို့လဲတတိယနေ့အများကြီးထွက်လာတယ်ဗျာဆိုတော့လက်ရှိမှာကျွန်တော်သိကျင်တာညီပြပစ်သူအူဒီဂနာဆိုရှာကလည်းအရင်နေ့တွေကသူ့ကိုအရေးကြီးအောင်ပြောခဲ့တယ်အိုင်မဲကလပ်တင်းတောင်းချူတွေကအငှားချမယ်ဆိုတော့လက်ရှိမှာဆိုလို့ချင်းအခုလက်ရှိ22ယောက်စင်းနေကမှထုတ်တွေလိုက်ပြီဆိုတဲ့ခါကျတော့ကျွန်တော်တို့ကကစားမက28နှစ်ရှိနေပြီဗျာ28နှစ်ဆိုတဲ့အနေထားမှာနောက်ထပ်9နှစ်လောက်ဆိုလို့ချင်းကစားမဖြစ်သူရဲ့ဟိုကနေဝင်ချိန်ကစပြီပေါ့နော်ဒီဘောလုံးသမားဘောကနေဝင်ချိန်ကနေဝင်ချင်းရောက်ပြီဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလပ်တင်းတောင်းရှိနေတယ်ဘာလို့မှလဲ Jesse Lingard ကလည်းလက်ကန်းကလည်းစာချုပ်တရံကအများကြီးကြံရှိတာမဟုတ်ဗျာနှစ်နှစ်ပဲတော့လည်းကြံရှိတော့တယ်ဗျာ2022ခုနှစ်တိပဲကြံရှိတော့တယ်ဗျာဆိုတော့ကလပ်တင်းရဲ့ကစားမကိုဒီကစားမကိုကျွန်တော်တို့ကစာချုပ်တရံထပ်မံတူပြီးတော့ဗောနော်ကလပ်တင်းမှာဆက်လက်ထားချင်တာလားဒါမှမဟုတ်အကဲအဲ့လိုမျိုးဗောနော်ကလပ်တင်းရဲ့အနာဂတ်အစီအစဉ်လေးမှာပါဝင်နေဆိုလို့ရှိရင်ဘာကြောင့်အခုလိုမျိုး22ယောက်စင်းနေမှာထည့်ခဲ့သေးတာလဲဟုတ်လား22ယောက်စင်းနေကိုမထည့်ဘဲနဲ့
ထုတ်ထားခဲ့ရသေးတာလေပေါ့ဆိုတော့ဒါပေမဲ့အကြိမ်အဲ့လိုမဟုတ်ဘူးငါတို့ကသူ့ကိုအနာဂတ်စီစဉ်နဲ့မှာမပါဝင်တော့ဘူးဆိုလို့ချင်းလေအပိဒေရောင်းချတာဒီကစားမတွေ့လေကောင်းတဲ့ကလတ်တင်းတွေ့လေငွေရတယ်ဒါမျိုးကျွန်တော်ဖြစ်စီချင်တာဆိုတော့ကလတ်တင်းရဲ့တောင်ချီတွေကဘာလို့လက်ရှိမှာအပိဒေဆိုတာနဲ့အငှားချဝယ်စဉ်းစားနေကြတယ်ဗျအများအပြားလက်ရှိမှာအငှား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 ဆိုတာတင်းနေနေပ
ဒီကနေ့ဆိုကြလက်ရှိမှာ24ရက်စနေကနေထုတ်ပေးလိုက်ပြီဖြစ်တဲ့ကျွန်တော်တို့ကလည်းလုံဆောင်ရမှာတကူက အကယ်၍အမှန်တကယ်သာအနာဂတ်စီစဉ်တဲ့ကိုထည့်သွင်းထားခြင်းမရှိဘူးဆိုလို့ချင်းဂျက်စီလင်းကကိုအပြည့်တဲ့ရောင်းချဖို့ပဲဆိုတော့ဇာမဖြစ်သူရဲ့သူ့ရဲ့အကူလာဘာလို့သူပြအေဂျင့်ကသူကရိုင်ဟိုလာကိုဖြုတ်ထားခဲ့တာဆိုတော့အနေထားမျိုးဒီမှာဇာမဖြစ်သူကတော့အသင်းတေရှာဝင်ခြင်းနဲ့အပြည့်တဲ့ပြောင်းရွှေ့ခြင်းနဲ့ဆိုတော့ကလတ်တင်းရဲ့တာဝန်ရှိသူတွေနဲ့အမှန်တကယ်ကိုကစားမဖြစ်သူက
င်ငံကိုရဲ့ဝင်ငွေဆုံးရှုံးသွားမှာဗျာဆိုတော့အမေရိကကတော့တွေးရတာပေါ့ဗျာသိတယ်မလားဆိုတော့ကတာလီတောင်ဝင်ရှုစီကဇာမဖြစ်သူဂျက်စီလင်ကကို22ရောက်စင်းင်းကနေထုတ်ပေးလိုက်တယ်ဆိုတဲ့ခါကျတော့နေတော့တွေးကြောစရာဖြစ်လာတယ်ပေါ့ဗျာဇာမဖြစ်သူရဲ့ဘောနော်ဒီကလက်တင်းရဲ့ဘောနော်ဒီပေါ့ဇာမဘွားကဆုံးပြီလားဘာလားပေါ့ဆိုတော့โอเคဆိုတော့နောက်ထပ်တစ်ခုကျွန်တော်ပြောချင်တာကကျွန်တော်တို့ ਨੇ နီးစက်ခဲ့ဘူးတဲ့ဇာမလေးမွမ်းစီကန်စီတို့ပါဆိုတော့ဒီဇာမဖြစ်သူကိုကျွန်တော်တို့ဘောနော်ဒါအတူဝက်ကပြန်ပြီးတော့ထုတ်ပေါ်ပြောဆိုထားတဲ့အချက်အရာတွေရှိတယ်ဒီဇာမဖြစ်သူကိုဘာကြောင့်မခေါ်နိုင်ခဲ့လဲဆိုတော့ဘာကြောင့်မခေါ်နိုင်ခဲ့လဲဆိုတော့ကျွန်တော်တို့ကပေါင်5တန်း6တန်းလောက်နဲ့ကန်လန်းတဲ့အချိန်မှာသူတို့ကလတ်တင်ဘာကလက်ခံခဲ့တယ်။ဒါပေမဲ့သူတို့ကလတ်တင်ဘာကနောက်ထပ်တောင်းဆိုမှုနှစ်ခုရှိခဲ့တယ်။ဒါကိုလည်းညီကိုတို့တီးပြသဖြစ်မှာပါ။ပထမတစ်ခုကဘာလို့ကျွန်တော်တို့ကတခြားကလတ်တင်တစ်ခုခုနဲ့ပြန်လဲရောင်းချတယ်ဆိုလို့ချင်း 20% ဘာလို့ဒီပေါ့ 20% ပေါ့ဗျာ။ကျွန်တော်တို့ရောင်းချလို့ရရှိခဲ့တဲ့ငွေကြီးပမာဏရဲ့ 20% ကိုသူတို့ကိုပေးရမယ်။နောက်ထပ်တစ်ခုကကျတော့သူတို့က6တန်းနဲ့ရောင်းချတော့မှမဟုတ်ဘူး။ပေါင်12တန်းထိဈေးတင်လိုက်တယ်ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလတ်တင်ရဲ့အတူဝါတို့ကဇာမဖြစ်သူကိုဆက်လက်ညှိနှိုင်းဆွေးနွေးမှုတွေမပြုလုပ်ဘဲနဲ့အဲ့ဒီပြောင်းရွှေ့ကိုလက်လွတ်ခဲ့တယ်။ဒါပေမဲ့အခုလက်ရှိဒီဇာမကကျွန်တော်အင်္ဂလန်ကိုရောက်လာတော့မှအင်္ဂလန်ဘရိုက်တန်အသင်းကိုပြောင်းရွှေ့တယ်မှာဘရိုက်တန်အသင်းကိုဘလောင်းနေလဲဆိုတော့ပေါင် 4.5 တန်းနဲ့ပြောင်းရွှေ့မှာဆိုတော့ဒီကလတ်တင်းဇာမလေးဖြစ်သူရဲ့အပြောင်းရွှေ့နောက်ွယ်မှာညှိနှိုင်းဆွေးနွေးမှုတွေကဘယ်လိုများကွဲပြားသွားတာလဲတော့မသိဘူး။ကျွန်တော်တို့ကလတ်တင်းကိုပေါင် 6 တန်းပေးပြီးတော့ကျွန်တော်တို့ကကန်လန်ကာကိုလက်ခံခဲ့ပြီးမှပေါင် 12 တန်းကြီးဈေးတက်ခဲ့တယ်။အဲ့ဒီဈေးနဲ့တက်ဈေးတက်ခဲ့တဲ့ပြင်လက်ရှိမှာသူတို့ကကျွန်တော်တို့ကပြန်လဲရောင်းချရင်နောက်ထပ် 20% ကလည်းပေးရအောင်မယ်ဆိုတဲ့အနေအထားမျိုးတွေမှာသူတို့ကမြင့်တင်ခဲ့ပြီးမဲ့လက်ရှိ Brighton ကိုကျတော့ပေါင်4.5တန်းနဲ့ရောင်းချဖို့အတွက်ဇာမဖြစ်သူကအပြည့်တက်ဖို့အဲ့ဒီပြောင်းချုပ်ကိုအပြည့်တက်ဖို့ဆေးစစ်မှုတွေခံယူဖို့ Brighton ကိုတော့မှပြန်လာဖို့ရှိနေပြီဆိုပြီးတော့ဖော်ပြထားတဲ့သတင်းတွေကိုကြည့်ရင်ဟိုဘက်တင်းကပဲကျွန်တော်တို့ကို United League ကလည်းတင်းကငွေတက်နိုင်ပါတယ်ကွာဆိုပြီးတော့များဈေးကင်တာလားဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကလည်းတင်းဘက်ကပေါ်တော့ကိုလိုကျဒီပေါ် 20% ပြီးကလောက်ကိုများမပေးချင်တာလားဒါမှမဟုတ်ပေါင်12တန်းထိမပေးချင်တာလားဆိုတဲ့အကြောင်းအရာတွေကစဉ်းစားကြတော့ဖြစ်လာပြီဘာလို့လဲဆိုတော့ကျွန်တော်တို့ ਨੇ အရန်ကိုလက်တကမ်းလူမှနီးစက်ခဲ့ဝင်တဲ့ exam တစ်ယောက်ဗျာဆိုတော့ကျွန်တော်တို့ပေးတဲ့လောက်လည်းအခုလက်ရှိကမရဘူးဒါပေမဲ့သူကတခြားကလပ်တင်းကိုပြောင်းရွှေ့သွားတဲ့ဆိုတဲ့အနေအထားမျိုးဒီမှာနောက်ွယ်ကပြောင်းရွှေ့ချက်လက်ဒီမှာဘာတွေပါဝင်နေလဲကျွန်တော်တို့ကလပ်တင်းအဲ့ဒီပြောင်းရွှေ့မှာဘာတွေအားနည်းချက်တွေရှိနေကြလဲဆိုတာကတော်တော်ကြီးတော့စိတ်ဝင်စားပဲကောင်းတယ်ဒါပေမဲ့ဒီ exam တွေကအခုလက်ရှိမှာပေါင် 4.5 တန်းနဲ့ Brighton တင်းကိုရောက်ရှိရမှာဆိုတော့နောက်ထပ်တစ်ခုကတော့လက်ရှိမှာကျွန်တော်တို့ Paris 3ပေါ့နော် Paris 3ကလက်ရှိမှာဒီဇန်နဝါရီပြောင်းရွှေ့မှာနေကျွန်တော်တို့ကအငှားပြောင်းရွှေ့ခြင်းနဲ့လက်လွတ်ရဖို့ရှိနေတဲ့ဒီ exam တွေကိုဆိုတော့ဘာလို့လဲဆိုတော့ကျွန်တော်ကလပ်တင်းရဲ့နှိပြပြီးသူအလီဂနာဆူဂျာကပယ်လီစရီဆိုတာထက်ကလပ်အသင်းကြီးမှာကျွန်တော်တို့ကဒီယာလိုထရာအိုအီးကိုပို့ပြီးတော့နေရာပေးခြင်းနဲ့နေရာပေးခြင်းနဲ့ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကဒီကစားမလူငယ်ကစားမနှစ်ယောက်လုံးကိုတပြိုင်နဲ့ပွဲထုတ်လို့ရတဲ့ပွဲဆိုတာကတော်တော်လေးကိုရှားတဲ့ဒီယာဒီမှာကဘာလို့လဲဆိုတော့လက်ရှိမှာကျွန်တော်တို့ကအကောင်းဆုံးပုံစံနဲ့ပြန်နေရပြလက်ရှိဇယားထိတ်ဆုံးမှာပြီးလို့ရှိရင်လည်းလာမယ့်နေ့ဒီမှာဆိုလို့ရှိရင်အဓိကပွဲချက်တွေရှိရဲဆိုတော့ဒီလိုမျိုးလူငယ်ကစားမလေးတွေကိုအမြဲတမ်းလိုကျွန်တော်တို့ကပွဲထွက်ခွင့်ပေးနေလို့ကမဖြစ်ဘူးဘာလို့လဲဆိုတော့အမှတ်ကွာထားတဲ့အနေအထားတွေမှာရှိမနေဘူးဆိုတဲ့အနေအထားမျိုးဒီမှာအမှားလို့မရဘူးဒါကြောင့်ကျွန်တော်တို့ကအခွင့်အရေးပေးရင်တောင်မှတယောက်ပဲကျန်တဲ့တယောက်ကလည်းအလကားတော့မနေဘူးသူ့ကိုအတွေ့အကြုံတွေရရှိစေဖို့ပွဲကစားခွင့်တွေများများရရှိဖို့ကြံရတဲ့ခါမှာဆိုလို့ချင်း United 3နှစ်မှာခြေစွမ်းပြနေတဲ့ Palace ကိုကျွန်တော်တို့ကအငှားပြောင်းချွေခြင်းနဲ့လက်လွတ်ဖို့တော့ပြင်ဆင်ထားတယ်။ဇာမကိုအငှားချဖို့ကစားမကလည်းရတဲ့ကိစ္စမျိုးအငှားသွားမယ်ဆိုတော့သူ့ရဲ့ agent ကလည်းကြည်ကြည်ပြူပြူပဲလက်ရှိမှာဆိုတော့ကစားမလေးဖြစ်သူရဲ့ agent ကစပိန်လူမျိုးသူကဘယ်သူလဲဆိုတော့ဒီပေါ်တော့ Egardo Lasarvilla ဆိုတဲ့လူပါဆိုတော့ဒီလူမျိုးဖြစ်သူကသူ့ရဲ့စပိန်နိုင်ငံသူကလည်းစပိန်သားကိုသူ့ရဲ့စပိန်နိုင်ငံကကလပ်တင်းတစ်ခုခုကိုဘောနော်ပယ်လစ်ပြီကိုရအောင်ခေါ်ဆောင်သွားမယ်ဆိုပြီးတော့ပြောထားတယ်ဆိုတော့ United အသင်းမှာဒီကစားမလေးကိုကျွန်တော်တို့ကအနာဂတ်မှာအစီအစဉ်လေးတွေမှာပါဝင်ကြောင်းသူ့ကိုအမခံချင်တယ်ခေါ်ထားပြီးသားညပြပြီးသူဦးရင်ကနာဆွေးချကလည်းအကုန်လုံးကိုအတီလင်းပြောထားပြီးသားဒီကစားမဟာကလပ်တင်းအနာဂတ်မှာအရေးကြီးတယ်ဆိုပြီးတော့ပြောထားတယ်။ဒါပေမဲ့လက်ရှိမှာအသင်းကြီးမှာပွဲထွက်ခွင့်ကခက်ခဲနေတယ်ဆိုတဲ့အနေအထားမျိုးတွေပါကျွန်တော်တို့ကအသက်19နှစ်အရွယ်ဒီယာလိုထရာအိုအီးကိုဒီယာဒီမှာကလပ်တင်းမှာဆက်လက်
ဘောနောဒီဘောအတင်းကြီးတွေပွဲထွက်ခွင့်ညီများဖို့ဘောနောနှိစက်ကြတဲ့အချိန်တချို့ရှိခဲ့တယ်ဆိုပေမဲ့လက်ရှိမှာကစားမဖြစ်သူအငှားနဲ့ဆေးလို့ရတော့မှာပါဆိုတော့ကျွန်တော်တို့ဒီကစားမလေးကိုကျွန်တော်ကစပိန်ကလပ်အသင်းနဲ့တန်းလက်လွတ်ရဖို့ရှိနေပါတယ်ဆိုတော့ဘာပဲပြောရာဇီကုန်ကြီးအငှားစာချုပ်နဲ့လက်လွတ်မယ်ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလပ်အသင်းတွေတော့ဒါကပို့ပြီးတော့ကောင်းမွန်တယ်လို့မြင်မိတယ်။ UNESCO 23အသင်းမှာကစားနေရတဲ့ဆိုင်ကလပ်အသင်းကြီးမှာအရန်ကုန်ထိုင်မှာအရန်ကုန်မှာထိုင်နေရတာနဲ့စားလို့ရှိရင်ကျွန်တော်တို့ကဘောနကစားမလေးကိုအငှားစီလို့တာလာဒီအကောင်းဆုံးရွေးချယ်မှုတွေပဲလို့မြင်မိပါတယ်ဆိုတော့ဒါကတော့လက်ရှိမှာအသက်19နှစ်ပဲဘောနတော့ပယ်ရစ်ရဲ့အနေအထားပေါ့ဆိုတော့နောက်တစ်ခုကလည်းရှိမှာပေါ့နော်ဒီပေါ့ Manchester Evening News ရဲ့ writer တယောက်ဖြစ်တဲ့ Try Marshall ဆိုတဲ့လူရှိရဗျအဲ့ဒီလူကဗာရေးထားတယ်ဆိုတော့ပေါ့နော်နောက်ဆုံးရရှိထားတဲ့သတင်းတွေကလက်ရှိမှာ Clayton Tower ရှိစီက Liverpool နဲ့ FA ဖလားပွဲစဉ်မှာ Bruno Fernandes ရဲ့ပြဿနာကိုဖြေရှင်းနိုင်ဖို့ Donny van de Beek ကိုအသုံးချလာဖွယ်ရှိနေတယ်ဆိုပြီးပြောထားတယ်ဒါပါလဲဆိုတော့ကျွန်တော်တို့ကဗျာညီပြပြသူ Origina Social ကပေါ့နော် Bruno Fernandes ကလက်ရှိမှာလုံးဝကိုမမောမပန်းပါဘူးသူ့ကိုနားပေးဖို့ပဲအခွင့်အရေးမရှိဘူးဆိုပြီးပြောထားခဲ့တဲ့အကြောင်းအရာတွေရှိတယ်ဒါပေမဲ့လက်ရှိမှာဘရူနိုဖာနန်ဒက်ကကျွန်တော်တို့သိပါတယ်နောက်ဆုံး3-4ပွဲတော့မှအင်မတန်ပင်ပန်းနေတဲ့ပုံပေါက်နေတယ်ပြီးလို့ရှိရင်သူမတန်တဲ့သူအားနေတဲ့နေရာဖြစ်တဲ့ညာချမ်းမှာလည်းကစားရတဲ့ခါမှာဇာမစီကနေပြီးတော့ကျွန်တော်တို့က effort တွေအရင်ကြီးမတွေ့ရဘူးဒါတောင်မှသူ့အတွက်ဂိုးရလို့နေပါတယ် assist ရလို့နေပါတယ်ဒီအများကြီးရှိခဲ့ဘူးတာဖြစ်တယ်လို့ကလပ်တင်းရဲ့ဇာမတွေကိုလည်းအကောင်းဆုံးဆိုတဲ့အခွင့်အရေးတွေကိုဖန်တီးပေးခဲ့တယ်ဆိုတော့ဒီလိုမျိုးနေထားတွေမှာကျွန်တော်တို့ကလက်ရှိမှာဆိုလို့ချင်းပေါ့နော်ဒီဖာနန်ဒက်ကိုကျွန်တော်တို့ကပင်ပန်းတဲ့အောင်ရှိနေတဲ့ခါတော်တော်လေးကိုအနားပေးဖို့လိုလာပြီဆိုတော့လက်ရှိလာမယ့်ပရီးမီးယားလိပွဲစဉ်ကအမှားခံလို့မရဘူးဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလက်ရှိ FA ဗီလာစတိုးထားတဲ့ပွဲစဉ်ဖြစ်တဲ့လီဗာပူးတင်းရဲ့ပွဲစဉ်မှာဘရူနိုဖာနန်ဒက်ကိုဘယ်တော့အနားပေးပြီးတော့သူ့ရဲ့ပြဿနာကိုဖြေရှင်းနိုင်မှုအတွက်ဒိုနီဘန်ဒဘိတ်ကိုဒါ3လပွဲရှိနေတယ်ဆိုပြီးတော့ဖော်ပြထားတယ်ဒါဟာအဖြစ်နိုင်ခြေရှိဆုံးနေပေါ့နော်ဆိုတော့ဘာပြောဒါကတော့မနက်ပြောခဲ့တဲ့ညီပြပြသူအူလီဂနာဆိုရှယ်ရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်တယ်ဆိုပေမဲ့အူလီဂနာဆိုရှယ်အနေနဲ့ကျွန်တော်တို့ဘရူနိုကိုအနားပေးမှရမယ်ဆိုတော့ဘရူနိုကိုအနားပေးမှရမယ်ဒါမှသာလျှင်ဘရူနိုကိုအနားပေးတဲ့အခါဘရူနိုစီကနေပြီးတော့တန်ခံရည်ပြန်နေပြေဝပြီးတော့ကျွန်တော်တို့ကပြန်ပြီးတော့သူ့ကြံနေအကောင်းဆုံးဆန်းဆောင်ရည်ရဖို့မျှော်လင့်ရမှာဖြစ်သလိုသူ့နေရာမှာပွဲထွက်ခွင့်ရတဲ့ဒူနီဘန်ဒဘိတ်ကရောအဲ့ဒီနံပါတ်10လို့နေရာမှာဘာလုံးနိုင်လဲဆိုတာကျွန်တော်သိရမှာပြဆိုတော့ဟုတ်တယ်မလားဇာမားတွေဘာလုံးနိုင်လဲဆိုတာထရိနီမာကအများကြီးဆုံးဖြတ်လို့မရဘူးကျွန်တော်တို့တကယ်ကွင်းထဲမှာဘာတွေလုံးနိုင်လဲဆိုတာကဆုံးဖြတ်ရမှာဖြစ်တယ်လက်ရှိမှာဒူနီဘန်ဒဘိတ်ရဲ့ဆန်းဆောင်ရည်ကိုကျွန်တော်အားလုံးသိထားပြီးသားဆိုတဲ့အနေအထားမျိုးဒီမှာအူလီဂနာဆိုရှယ်ကိုရင်ကတော့ဇာမားဖြစ်သူဒူနီဘန်ဒဘိတ်ကိုလီဗာပူးတင်းရဲ့ပွဲတွေမှာပွဲထွက်လာဖို့ရှိနေပြီးတော့ကျွန်တော်အားထားရတဲ့ဘရူနိုဖာနန်ဒက်ကိုလက်ရှိမှာပေါ့နော်ခဏခိတခဏအနားပေးထားမဲ့ပုံပေါ်နေတယ်ဆိုပြီးတော့ရေးသားထားပြီးမဲ့ကျွန်တော်အနေအထားတော့မထင်ဘူးပြဒူနီဘန်ဒဘိတ်လေးကိုပွဲထွက်စေချင်တာမှန်တယ်ကျွန်တော်အမြင်ရဆိုလို့ကျွန်တော်ပြီးလို့ရှိရင်ဘရူနိုဖာနန်ဒက်ကိုလည်းနားစေချင်တာမှန်တယ်ဒါပေမဲ့ဒူနီဘန်ဒဘိတ်ပါဝင်လာစေကဲအောင်တော့ကျွန်တော်ကတော့ဖာနန်ဒက်ကိုအနားပေးလိမ့်မယ်လို့တော့မထင်ဘူးဘာလို့လဲဆိုတော့လီဗာပူးတင်းရဲ့ပွဲတွေမှာသူနိုင်ချင်တယ်ဗျဆိုတော့လီဗာပူးတင်းရဲ့ပွဲတွေမှာသူနိုင်ချင်တယ်ဘာလို့လဲဆိုတော့လီဗာပူးဖြစ်နေလို့ကိုနိုင်ချင်တာဆိုတဲ့အနေအထားဒီမှာကျွန်တော်တို့ကအဓိကအနိုင်ရဖို့တရားတဲ့ exam တွေကိုအသုံးပြုလာဖို့ရှိနေပါတယ်ဆိုတော့ဘယ်လိုပဲပြောပြောကျွန်တော်တို့ကတော့ exam တွေပဲပွဲထွက်ပွဲထွက်နှစ်သက်တာမှန်ပြီးမဲ့ကျွန်တော်တို့ကလက်ရှိမှာဖာနန်ဒက်နဲ့ဘန်ဒဘိတ်ကိုဖာနန်ဒက်ကိုလည်းအနားရစေချင်တယ်လို့ဘန်ဒဘိတ်ကိုလည်းပွဲထွက်ခွင့်ရစေချင်တယ်ဆိုတော့အူဒီဂနာဆိုကြဘယ်လိုဒီလောက်လာမလဲဆိုတာတော့တော်တော်စိတ်ဝင်စားဖို့ကောင်းနေတယ်ဆိုတော့ဒါကတော့တခုပါနောက်ထပ်တခုကကျွန်တော်တို့လက်ရှိမှာအူဒီဂနာဆိုကြကိုယ်တိုင်ကပြောထားတယ်မီဆန်ဂရင်းဝူအန်တိုနီမာရှယ်တို့ကတော့လက်ရှိမှာဘယ်တော့ရှေ့ကကစားသမားတွေလိုပဲခြေသွမ်းတွတ်တက်လာတဲ့ကစားသမားတွေလိုပဲသူတို့ရဲ့နေရာတနေရာအတွက်လူရအောင်မယ်ဆိုပြီးတော့ပြောထားတယ်ဒါကျွန်တော်လိုချင်တဲ့တစ်ချက်ပဲဘာလို့လဲဆိုတော့ကိုယ့်ရဲ့ exam တွေညံ့လို့တော့ပြောတာမဟုတ်ဘူးဗျာ။ဒါပေမဲ့ဘောလုံးသမားဆိုတာကဘောလုံးကစားကျင်ကြတယ်။ဘောလုံးကစားကျင်ဖို့အတွက်သူတို့ရဲ့ချီသွမ်းကကလပ်အသင်းကိုအကျိုးပြုမှရမယ်။ဒါမျိုးအကျိုးပြုနိုင်ဖို့ဆိုလို့ချင်တယ်သူတို့ရဲ့နေရာတနေရာရရှိဖို့ဖြစ်မှာဆိုတဲ့နေရာတနေရာရရှိမှဖြစ်မှာဆိုတဲ့အနေအထားမျိုးဒီမှာဦးလီဂနာဆိုချာကကစားသမားတွေကိုကိုယ့်ရဲ့နေရာတနေရာအတွက်တိုက်ပွဲဝင်ဖို့ပြောလိုက်တယ်ဆိုတော့ဗာလဲဆိုတော့လက်ရှိမှာကလပ်အသင်းရဲ့တိုက်စစ် exam လေးဖြစ်တဲ့ Mason Greenwood နဲ့ Anthony Martial တို့ဟာသူတို့ရဲ့ပုံမှန်ပွဲထွက်ခွင့်နေရာတနေရာအတွက်တိုက်ပွဲဝင်ရအောင်မယ်ဆိုပြီးတော့ပြောထားတယ်။ဆိုတော့လက်ရှိမှာဗာလဲသူ့ရဲ့ရှိမှာဆိုလို့ချင်ကျွန်တော်တို့တွေ့ခဲ့ရတဲ့လူရှောဆိုလို့ချင်းအရန်ကောင်းလာတယ်ဗျာဘာလို့လဲဆိုတော့ LS တဲ့လေရောက်ရှိလာမှုကလူရှောကိုအရန်ကြီးကောင်းလာစေခဲ့တာဖြစ်လို့ကိုယ့်လက်ကစားမဖြစ်တဲ့ပေါ်ပါအရန်ကြီးကောင်းလာတယ်ဘာလို့လဲဆိုတော့မနေ့ပြောရင်သူ့နေရာမှာကျွန်တော်တို့က Friendness Comment Domini နှစ်ယောက်လုံးကိုပွဲထွက်ပြီးတော့ဒီပန်နဲ့တုံးတယ်ပြီးလို့ရှိရင် Bruno Fernandes ကိုတုံးပြခဲ့တဲ့ပွဲစဉ်ကများတယ်ဒါလိုမျိုးပွဲစဉ်တွေမှာပေါ်ပေါ်ပါကလုံးဝကိုပင်ပန်းလဲလွမ်းနေတယ်လို့ကိုဗစ်ကလေးကူးစက်ခံထားကြရတယ်ဒဏ်ရာလဲပြဿနာလဲအများကြီးရှိနေဆိုတဲ့အနေအထားမျိုးဒီမှာကစားမဖြစ်သူကအရန်ကြီးခြေသွမ်းမပြသနိုင်ဘူးပြီးလို့ရှိရင်အပြောင်းအရွှေ့တင်းတင်းကလည်းအများကြီးထွက်တယ်ဆိုတဲ့အနေအထားမျိုးဒီမှာပေါ်ပါကိုလည်းသူ့ရဲ့နေရာတနေရာအတွက် challenge လုပ်စေခဲ့တယ်အခုလက်ရှိဆိုလို့ချင်းလူချောကလည်းအရန်ကောင်းလာပြီးပေါ်ပါကလည်းအရန်ကောင်းလာပြီးလက်ရှိနောက်ထပ်တတွဲဖြစ်တဲ့အဲ့ဒီပိုင်းနဲ့ဗီတာလင်တို့သူတို့ရဲ့အတွဲကလည်းတော်တော်လေးကိုကောင်းလာပြီးလက်ရှိမှာဆိုလို့ချင်းဒီကစားမ2ယောက်ကနှစ်ယောက်လုံးကတောင်မှတော်တော်လေးကိုအသုံးတည့်တဲ့သဘောထားမျိုးဟုတ်တယ်ကျွန်တော်တို့ကလင်းဒီတို့ရဲ့စွမ်းဆောင်ရည်ကိုအများကြီးသဘောချခြင်းမရှိသေးဘူးဆိုပြီးမဲ့လက်ရှိမှာပို့ပြီးတော့ကောင်းလာတယ်ဗျာဒီတော့ဘာလို့လဲဆိုတော့သူတခုခုအစင်မပြေဘူးဆိုတာနဲ့အူလီဂနာဆိုချာကသူ့နေရာမှာအဲ့ဒီပိုင်းကိုနေရာထားပြီးသားဆိုတဲ့ကဘိုင်းကြီးကလည်းခြေသွင်းကပြရတယ်ဆိုတဲ့အနေအထားမျိုးဒီမှာလင်းဒီတို့ကသူ့နေရာကိုမဆုံးရှုံးခြင်းလို့ရှိရင်လုံးဝကိုသူကြိုးစားမှရမယ်ဒီတဲ့ပုံမှုတဲ့ effort တွေကိုသူလုံးပြနိုင်မှရမယ်ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလက်ရှိမှာနေရာ3တွဲကအစင်ပြေသွားပြီးပေါ်ပါပူကောင်းလာတယ်ပေါ်ပါပူကောင်းလာတယ်ပြီးလို့ရှိရင်အဲ့ဒီ queen exam တွေကလည်းပူကောင်းတယ်လူရှောကောင်းတယ် LS တွေလည်းကောင်းတယ်နှစ်ယောက်လုံးကောင်းလာတယ်ဘာလဲဆိုတော့ဒါတရားနေတာ push လို့တာနောက်တဲ့တနေရာရှိသေးတယ် David De Gea လုံးဝကိုအာရုံစုလိုက်လာဒီရာဒီမှာ David De Gea နဲ့ပြီးခဲ့တဲ့ရာဒီက David De Gea တခြားစီဘာလို့လဲဒီရန်တိုင်းရောက်ရှိလာတယ်ဒါဟာလုံးဝကိုသူ့နေရာတနေရာအတွက်တိုက်ပွဲဝင်ရမယ့်နေရာပဲပြီးလို့ရှိရင်ဘောနောနောက်ကန် exam နှစ်ယောက်ပြီးတဲ့ဒါအဲ့ဒီပိုင်းနဲ့ဒါ Peter Lindy တို့အတွေ့အကြုံကလည်းတော်တော်လေးကောင်းလာတယ်ဆိုတဲ့နေသားမျိုးဒီမှာနေရာတနေရာရရှိဖို့အတွက်တိုက်ပွဲဝင်ရတဲ့ကတော်တော်လေးကိုအကျိုးတက်ရောက်ဖြစ်စေတယ်ဗျာဆိုတော့လက်ရှိမှာ
Mason Green ကိုပြောထားတယ်။ရရှိမှာ Origin ဆိုကြက Mason Green နေနဲ့လာမယ့်နေ့ဒီမှာလူငယ်ကစားမလေးပြတဲ့ Ahmed Diallo ထွာအိုးရင်းနဲ့နေရာလုရတော့မယ်ဆိုတော့ Jesse Lingard ကလည်းကျွန်တော်တို့ Clippers မှာဆိုလို့ကျွန်တော်လက်ရှိမှာ22ရောက်စင်းတွေကထွက်သွားပြီဆိုတော့ Mason Green နဲ့နေရာတနေရာပိုတည်ကြသွားစေခဲ့တယ်။နောက်တဲ့ Mata ကလည်း32နှစ်ကရောက်ခွင့်ရနေတာဖြစ်သလိုရာဒီကိုမှာ Clippers နဲ့စာချုပ်တရံကုံဆုံးမဲ့ဆိုတော့သူ့နေရာကိုလူနိုင်မှုကတက်ပြီးတော့အဆင်မပြေဘူး။ Daniel James ကလည်းနေပြပြီသူ Origin ဆိုကြက Mason Green တော့ယုံချင်းမရှိဘူးဆိုတဲ့အထားမျိုးဒီမှာ Green ကသူ့နေရာတနေရာတေချာနေတရောင်မဲ့သို့တော့လက်ရှိမှာအမက်ဒီယာလိုထွာဝေးကိုတော့လုံးဝပွဲထုတ်ကင်နေဒီယာဒီမှာပေးသွားမယ်။နေရာတနေရာနဲ့တိုက်ပွဲဝင်ခိုင်းသွားမယ်ဆိုတဲ့အနေအထားမျိုးဒီမှာ Mason Green အတွက်ကစိုးရင်စရာဖြစ်လာလဲဆိုတော့ Mason Green ကလည်းပို့ပြီးတော့အယုံဆိုင်မှာရမယ်ပို့ပြီးတော့ကြိုးစားမှရမယ်။ဒါဟာဒီလိုနောက်တဲ့တစ်ခုပြီးလို့ရှိရင် Anthony Martial Anthony Martial အတွက်လည်းပါလဲဆိုတော့ Edison Cavani နဲ့နေရာလူမှရမယ်ဆိုတော့ဘာလို့လဲဆိုတော့အဲ့ဒီတင်ကမာနီအန်တိုနီမာရှယ်မာဂရက်ရက်ရှ်ဖို့ဒီသုံးယောက်တည်းမှာအတေချာဆုံးဒီမာဂရက်ရက်ရှ်ဖို့တယောက်ပဲရှိတယ်မာဂရက်ရက်ရှ်ဖို့ကတော့သူ့ရဲ့ဘေးချမ်းမှာပုံမှန်နေရာယာပြီးသားဆိုတော့ကရက်ရှ်ဖို့အတွက်လည်းအမှန်တကယ်တော့လိုတယ်ပြဒါပေမဲ့လည်းလက်ရှိမှာသူကရက်ရှ်ဖို့ကိုဒီသုံးယောက်တည်းမှာအယုံကြည်ဆုံးဆိုတဲ့ကမှာရက်ရှ်ဖို့တွေကနေရာတနေရာယာပြီးဆိုတော့တိုက်စစ်မှုစစ်စစ်တယောက်နေရာပဲကျန်တော့တယ်ဆိုတော့တိုက်စစ်မှုစစ်စစ်တယောက်နေရာမှာအန်တိုနီမာရှယ်နဲ့အဲ့ဒီတင်ကမာနီနေရာလူရတော့မယ်ဒါပေမဲ့လက်ရှိနေထားမှာအဲ့ဒီတင်ကမာနီကအများကြီးကောင်းနေရဆိုတဲ့ကမှာအန်တိုနီမာရှယ်ကလုံးဝကိုကျူးပန်းမှဖြစ်တော့မယ်သူနဲ့သူ့အနေနဲ့အခွင့်အရေးရရတယ်လို့အဆုံးတန်တယ်မှာဖြစ်တော့မယ်မဟုတ်ဘူးဆိုလို့ရင်သူ့ရဲ့နေရာကလည်းပျောက်သွားနေနေရှိတယ်ဆိုတဲ့အနေအထားမျိုးဒီမှာလက်ရှိမှာအိုရီဂနာဆိုချာကမေဆန်ဂရင်းနဲ့အန်တိုနီမာရှယ်တို့ကိုနေရာတနေရာလိုက်လူယူဖို့အတွက်ပဲနော်သူတို့ကိုလက်ရှိမှာ challenge ပေးထားတယ်ဆိုပြီးတော့ပြောထားတာကိုကြည့်ရင် imminent ကိုမှန်ကန်တဲ့ဆုံးဖြတ်ချက်တွေကျွန်တော်ကတော့မြင်မိတယ်ဆိုတော့ညီကလေးနေတော့ဘယ်လိုထင်ကြလဲပြဆိုတော့အချိန်မှတရင်နေအများကြီးပြောသွားကြတယ်ဘာလို့လဲဆိုတော့အိုလီဂနာဆိုရှာရဲ့ပေါ့နော်ဒီဒီပေါ့တင်းရဲ့ပွဲစဉ်ကပရက်စ်ကွန်ဖရင့်မှာအများကြီးစိတ်ဝင်စားစရာမရှိဘူး3-4ပွိုင်းလောက်ပဲရှိတယ်ပေါ့နော်ဒါကြောင့်ပါဆိုတော့ကဲကျွန်တော်တို့ကတရင်နေအားလုံးပြီးသွားတဲ့ခါမှာညီကလေးနေဘယ်လိုထင်လဲလက်ရှိမှာဒီလိုမျိုးနေရာတနေရာကို challenge လုပ်စီခဲ့တာကတကယ်ရောကလပ်တင်းရဲ့ကစားမအတွက်အကျိုးဖြည့်ဆုံးစီခဲ့လားကစားမတွေခြေသွန်းကအမှန်တကယ်ကောင်းလားစီခဲ့လားဆိုတဲ့အကြောင်းလေးတွေကိုကွန်မန်ဒီမှာဝင်ရောက် match ချက်ပေးသွားဖို့လဲကျွန်တော်မျှော်လင့်ပါတယ်ဆိုတော့ press conference ကိုသွားရမယ်ဆိုလို့ချင်းနီးပြပြီးသူအိုလီဂနာဆိုရှာကပေါ့နော်အိုလီယေပေါ်တော့လက်ရှိမှာမေးထားတာရှိတယ်ဗျာ။ဘာလို့လဲဆိုတော့ပေါ့နော်။လီဗာပူးတင်းရဲ့ပွဲစဉ်မှာမင်းဘယ်လိုမျှော်မှန်းထားလဲပေါ့နော်။မင်းတို့ပြီးခဲ့တဲ့နေ့ကအန်ဖီကွင်းမှာမင်းတို့တည်ကြခဲ့တယ်။ဒါဟာမင်းတို့အတွက်တော့ဒါကောင်းတဲ့ရလဒ်လို့ထင်လား။ပြီးလို့ရှိရင်မင်းတို့ဒီတဲ့ပုံမှုကောင်းမှုကိုလိုအပ်သေးလား။လာမယ့်နေ့မှာကစားမယ့်ပွဲစဉ်ကအဖေဖလားပွဲစဉ်ဖြစ်တာကြောင့်မင်းဒီနေ့ပွဲစဉ်မှာဘာတွေပြင်ဆင်ထားလဲ။ကစားမတွေကိုဒါအချိန်ကြောင်းပြုလုပ်ပြီးတော့အသုံးပြုဖို့ရှိလားဆိုပြီးတော့မေးတဲ့ခါမှာတော်တော်လေးကောင်းမွန်တဲ့အဖြေကိုနီးပြပြီးသူအိဂနာဆရာပြောသွားတယ်။တည်ကြတာပေါ့။ငါတို့တွေကလုံးဝကစားမတွေကိုချိန်မှရမှာပေါ့။ချူကစားမတွေကပြင်ပန်းနေတာဖြစ်တယ်လို့တချို့ကလပ်ကစားမတွေကလည်းကစားခွင့်ရရှိဖို့ထိုက်တန်နေတယ်ဆိုတော့လက်ရှိမှာငါတို့ကစားမယ့်ကလပ်တင်းကငါတို့ကလားမယ့်ကလပ်တင်းကအင်မီတန်ခက်ခဲတဲ့ကလပ်တင်းတစ်ခုဖြစ်တယ်ပြီးလို့ရှိရင် FP ဗလာပွဲစဉ်နဲ့ဖြစ်တာကြောင့်တခြားကစားမတွေတော့အခွင့်အရေးပဲတဟာဆိုတော့ဒီညာကိုကြည့်မယ်ဆိုလို့ချင်းကျွန်တော်တို့ကတော့ကစားမတွေဖြစ်တဲ့ဒူနီဘန်ဒဘိတ်တို့နေရာရလာနိုင်ပွဲရှိတယ်အာမက်ဒီယာလိုထွာဝီကတော့ပွဲထွက်ခွင့်ပါဝင်လာနိုင်မယ်လို့ကျွန်တော်မထင်ဘူးပြတချို့ညီကိုတွေကတော့ပွဲထွက်ခွင့်မှာပါမကောင်းမယ်ပါမကောင်းမယ်ပြောနေကြပြီးမယ်ကျွန်တော်ကတော့မထင်ဘူးဆိုတော့ဘာလို့လဲဆိုတော့သူ့ရဲ့ဘက်ချက်မှာကစားတဲ့အန်ဒီရောဘတ်ဆန်တို့ဘာလို့ကောင်းနေဆိုတဲ့အနေအထားမျိုးဒီမှာအိုရီဂနာဆိုချာကသူ့ကိုထည့်ရင်တောင်မှနောက်ဆုံးမိနစ်လောက်မှထည့်တာတို့ဒီမှာဒုတိယဘက်မိနစ်80ကျော်မှ88မိနစ်လောက်မှထည့်တာတို့ဒါမျိုးတွေဘာညာပြောတော့နော်ကလပ်တင်းရဲ့ပွဲချင်းဒီပေါ်မှာမူတည်တော့ဖြစ်ကောင်းဖြစ်လာနေတယ်ပွဲထွက်ခွင့်ကတော့ကျွန်တော်တို့မထင်ဘူးဆိုတော့လက်ရှိမှာအိုရီဂနာဆိုချာပြောပြထားတာကကစားမတွေကိုအချိန်ကြောင်းပြုလုပ်ပြီးတော့တုံ့ဆဲသွားမယ်နားတင်တဲ့ကစားမတွေရှိတယ်ပွဲထွက်ခွင့်ပေးတဲ့ကစားမတွေရှိတယ်ဆိုတဲ့အနေအထားမျိုးဒီမှာဘလူဖန်နဲ့အနားများရမလားဆိုပြီးတော့ကျွန်တော်တို့ကတော့စောင့်ကြည့်ကြမှာပါ FP ဗလာပွဲစဉ်ဖြစ်ပြီးမဲ့လီဗာပူးတင်းမှုလို့ကိုကျွန်တော်တို့ကခက်ခဲတဲ့ဆိုတဲ့အနေအထားမျိုးဒီမှာအနားရရှိဖို့အတွက်ကြိုးပမ်းလာမယ်ပုံပဲဆိုတော့ဘာပဲပြောပြောလက်ရှိမှာအိုရီဂနာဆိုချာစီကနေကျွန်တော်တို့ကြားချင်တဲ့စကားတွေကြားလာတာပြီးတော့ပေါ့နော်နောက်ထပ်မေးထားတာရှိတယ်ဗျာဆမ်ယူလန်စကတ်ကဘာလဲဆိုတော့လက်ရှိပေါ်တော့မင်းရဲ့ကစားမတွေရဲ့အနေထားကဘယ်လိုရှိနေလဲဗီတာလင်ရောရဲ့အခြေအနေကရောဘယ်လိုရှိလဲပြန်ကောင်းလာနေလားတနင်္ဂနွေနေ့မှာကစားမယ်အဖေဗလာပွဲစဉ်မှာအခြေအနေဘယ်လိုရှိလဲဆိုပြီးတော့ပြောတဲ့ခါမှာဗီတာလင်ရောကပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ဖူဟန်တင်းရဲ့ပွဲစဉ်မှာလုံးဝအကျိုးပတ်တန်ရာကအဆင်မပြေခဲ့တာကြောင့်သူ့ကိုအနာပေးပြီးတော့အဲဒီပိုင်ကိုကစားစီခဲ့ရတယ်အဲ့ဒီပွဲစဉ်မှာအဲဒီပိုင်ကလည်းခြေသွမ်းပြသခဲ့တယ်ဒါကငါတို့တွေနှစ်သက်တယ်ဒါပေမဲ့လက်ရှိမှာဗီတာလင်ရောကပို့ပြီးတော့ကောင်းမှလာပြီးပြီလို့လက်ရှိဒီနေ့ပွဲစဉ်မှာလုံးဝကိုအဆင်သင့်ဖြစ်နေမှာပါဆိုပြီးတော့ပြောထားတာကိုကြည့်ရင်ကျွန်တော်တို့ကလီဗာပူးတင်းရဲ့ပွဲစဉ်မှာအဲဒီပိုင်ဆိုတာတဲ့ဗီတာလင်ရောကိုလည်းပို့ပြီးတော့မြင်ရနိုင်ပွဲရှိနေတယ်ဘာလို့လဲဆိုတော့ဝီဒင်ဂနာဆိုချာကအနာပေးခဲ့ရုံတသက်ပဲဗျာသူ့သူတနည်းနည်းပါညာရဲ့ရှောက်ပြောတာတည်ရမှာဒါ trip ပေါ့ဗျာနီးပြတဲ့ကဘလူးမန်သူ့ရဲ့ကလပ်တင်းရဲ့ပုံစံကိုဘယ်တော့မှအမှန်မပြော press conference မှာဆိုတော့အားပြပြလက်ရှိမှာကျွန်တော်တို့ကအဲဒီပိုင်ဆိုတာတဲ့လင်းနီလောပေါ်တော့ဒီပေါ်လီဗာပူးတင်းရဲ့ပွဲစဉ်မှာဗီတာလင်ရောကိုပို့ပြီးတော့မြင်တွေ့ရပွဲရှိနေတယ်ပြီးခဲ့တဲ့နေ့ကအန်ဖီကွင်းမှာရှင်မန်ကစားခဲ့တဲ့ပရီးမီယာလိဂ်ပွဲစဉ်ရဲ့ခြေစွမ်းကိုကြည့်ရင်လင်းနီလောပါလာတယ်ကျွန်တော်တို့ကနောင်တရစရာမရှိဘူးဒါပေမဲ့ဇာမဖြစ်သူကရောအဲ့ဒီအနေထားတိုင်းသူဆက်လက်ထိန်းသိမ်းသွားနိုင်မှာလားမကွန်ရနဲ့အကောင်ဆုံးတွက်ဖက်ကစားသွားနိုင်မှာလားနောက်တန်းကိုအယုံဆုသက်ပြီးတော့အမှားကင်းကစားသွားနိုင်မှာလားဆိုတာကတော့ကျွန်တော်တို့တွေစောင့်ကြည့်ရမယ်။ဘာလို့လဲဆိုတော့ဒီနေ့တော့ကိုဒီခြေလေးတိုင်းပဲကျွန်တော်တို့ကတည်ငြိမ်စေခြင်းနဲ့ဆိုလို့ချင်းကျွန်တော်ရဲ့နောက်တန်းကအများကြီးစိုးရင်စရာမရှိဘူးပြဆိုတော့ဒါပေမဲ့လည်းတစ်ဖက်ကလီဗာပူးတင်းကလည်းသူတို့ကကျွန်တော်တို့ဘောနောပရီးမီယာလိမှာကျွန်တော်တို့ကလပ်တင်းနဲ့အဖေဗလာပွဲစဉ်ပြီးတာနဲ့စပါးနဲ့ကစားမယ်ဆိုတဲ့အနေအထားမျိုးဒီမှာသူတို့ကမလွယ်ဘူး။ဟုတ်တယ်စပါးနဲ့တင်တယ်နော်။မလွယ်ဘူးဆိုတဲ့ခါကျတော့ဒီနေ့ပွဲဒီမှာလူစုံ3လောင်းနဲ့3လောင်းနဲ့ဘာလို့လဲဆိုတော့ပရီးမီယာလိမှာရလက်ကောင်းနေတရက်ပျောက်ဆုံးနေတာဖြစ်လို့အဖေဗလာမှာသူတို့ကောင်းမှုမလိုတယ်ဆိုတဲ့အနေအထားမျိုးဒီမှာဒီနေ့ပွဲဒီမှာလည်းသူတို့ကကြရကောင်းမှုလူတို့နောက်နေသူတို့ကစားမယ့်စပါးတင်ရဲ့ပွဲစဉ်ကလည်းအဓိကကစားမတွေဒဏ်ရာကင်းစင်နေဖို့လူတဲ့အဓိကကစားမတွေအဲ့ဒီပွဲစဉ်မှာပါဝင်ဖို့လူရဲစတဲ့အနေအထားမျိုးဒီမှာသူတို့ဒီဘယ်လိုမျိုး manage လုပ်လာမလဲတော့စောင့်ကြည့်ကြမယ်တကြတလောက်ကတော့ကျွန်တော်တို့ကလပ်တင်းရဲ့တာဝန်ရှိသူတွေကလပ်တင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေ sorry ကလပ်တင်းရဲ့အပြောင်းအရွှေ့သူတွေကလည်းလက်ရှိဒီနေ့ပွဲစဉ်မှာလီဗာပူးတင်းမှုလို့ကိုနိုင်ခြင်းနဲ့ဆိုတဲ့သဘောတရားတွေကိုကြည့်မယ်ဆိုလို့ချင်း
ကစားမားတချို့ကိုလည်းအနာပြီးသွားဖို့ရှိပြီမဲ့ကျွန်တော်တို့ဒီဘယ်လောက်ထိဆွမ်းဆောင်နိုင်မလို့ဆိုတာကျွန်တော်တို့ဒီဒါဆောင်ကြကြမှာပါတရားလောက်ကတော့လက်ရှိမှာဖီတာလီနီတို့ကပါဝင်လာဖို့များနေပါတယ်နောက်ထပ်တစ်ခုကပါလဲဆိုတော့စိတ်ဝင်စားစရာကောင်းတာကဘောနော်ဒါအခုလက်ရှိဘောနော်ဒါ channel လေးကမေးထားတာဘောနော်အခုလက်ရှိဒီဘာဝုဒင်းရဲ့တိုက်စစ်ကစားမတုံးရောက်ကိုဘောနော်ကိုရီများကြီးပျောက်ဆုံးနေလို့ဆိုပြီးတော့ပြောထားတာတွေတော်တော်လေးဝေဖန်ထားကြတယ်ရှင်တွေဒါပေမဲ့သူတို့ကဘာကတုံးရောက်မကဘူးဒီကိုကြိုတာလေးရှင်တွေကြိုတာကတန်ရာရှင်တွေဆိုတော့အဲ့ဒီကစားမလေးဒီဘာဝုဒင်းရဲ့ကစားမလေးနဲ့သူမင်းရဲ့ခုလက်ရှိတိုက်စစ်ကစားမလေးကိုမင်းရှင်ဖို့အတွက် ဒီပြပိတူအရင်ကနာဆိုကြကပြောပြထားတာကပါလဲဆိုတော့ကျွန်တော်ရဲ့တိုက်စစ်ကစားမားတွေနဲ့ပတ်သက်ပြီးတော့လက်ရှိမှာကျွန်တော်လုံအောင်ကိုပြောရွှင်နေတယ်။ဘာလို့လဲဆိုတော့သူတို့ရဲ့ဆွမ်းဆောင်ရည်ကကျွန်တော်ကိုအများကြီးကိုနှစ်သက်စေခဲ့လို့ပါ။လက်ရှိမှာမေဆန်ဂရင်းကလည်းပေါ့နော်ပို့ပြီးတော့ကောင်းမွန်လာတဲ့ကစားမားတယောက်ဖြစ်လာဖို့အကောင်းဆုံးအခြေအနေပေါ်မှာရှိနေသလိုမာကာရက်ရှူအန်တိုနီမာရှယ
နေကောင်းမွန်လာမှုကသူ့မှာတွင်းကိုရီပြောင်းဆုံးနေတယ်ဆိုပြီးမှပေါ့နော်ကလပ်တင်းရဲ့အတုံးကြတဲ့နေရာတနေရာမှာရှိနေတာဖြစ်တဲ့ကြောင့်သူအင်မတန်ကိုပျော်ရွှင်တယ်။ဒါပြင်လက်ရှိမှာအတွေ့အုံရင်းကျက်လာပြီဖြစ်တဲ့အက်ဒီဆန်ကာဗာနီရဲ့တွင်းကိုရီကလည်းကလပ်တင်းမှာလုံးဝကိုပါဝင်ပတ်သက်နေတယ်ဆိုတဲ့အခါမှာသူတို့ကလပ်တင်းရဲ့ကစားမ၄ယောက်ကဘာတွေဖြစ်နေကြလဲဆိုတော့ဒါကတော့သူတို့ကလပ်တင်းရဲ့ပုံစံနာဖြစ်တယ်ဆိုတော့ကျွန်တော်ကလပ်တင်းရဲ့ကစားမတွေကိုကျွန်တော်ပေးသူဘသူရဲ့တိုက်စစ်တွေမှာရှင်သွားလို့ခြင်းမရှိဘူးဒါပေမဲ့အခုလက်ရှိကစားမ၄ယောက်စလုံးကတော့ကျွန်တော်နှစ်သက်တဲ့အချိန်ဒီမှာရှိနေတယ်ဒီထက်ပိုပြီးတော့လည်းအများကြီးတိုးတက်လာမယ့်အချိန်ဒီမှာရှိနေကြတဲ့ကြောင့်ကျွန်တော်ရဲ့ကစားမတွေနဲ့ပတ်သက်ပြီးတော့အင်မတန်ကိုပျော်ရွှင်ရတယ်ဆိုပြီးတော့သူကတော့ပြောထားတယ်ဆိုတော့လက်ရှိမှာပေါ့နော် market ratio ကလည်းဒီယာဒီမှာ16.15ခုလောက်တွင်မယ်အန်တိုနီမာရှယ်ကလည်းဒီနေ့ဒီယာဒီမှာ16.15ခုလောက်ထိကျွန်တော်မျှော်မှန်းထားတယ်မစ္စတာဂရင်းလည်းအတိုင်းပဲအက်ဒီတင်ကာဗာနီလည်းအတိုင်းပဲဆိုတဲ့အခါမှာ exam 4ရက်လုံးပေါင်းလို့ယာဒီကုန်တဲ့အခါမှာကျွန်တော်ကလည်းတွင်းကိုဘယ်နှကိုရမလဲဒါဟာဒီလီပင်စိတ်ဝင်စားစရာပါဆိုပြီးတော့သူကတော့ပြောထားကြတယ်ဆိုတော့ကျန်တဲ့ exam 4ဒီဘာတွေပဲဖြစ်ဖြစ်စိတ်ဝင်စားအောင်ပြကျန်တဲ့ exam 4ဟုတ်တယ်မလားကိုယ့်ရဲ့ကလပ်တင်းတိုက်စစ်မှာဘာတွေလိုအပ်ချက်ရှိနေလဲဆိုတာပဲစိတ်ဝင်စားတယ်ဆိုတော့ဒါကလည်းနေပြပြီးသူဦးဒီကနာဆိုချာစီကနေတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့ချက်တစ်ချက်ပါဟုတ်လဲဆိုတော့ဒီ exam 4ရက်ကအများဆုံး3နေရာထိပဲတိုက်ပွဲဝင်ရမယ်ဆိုတဲ့ကာမဒီကစားမ3ယောက်ကဘသူတွေကပွဲထွက်ခွင့်ရမှာလဲဘလောက်ထိဘသူတွေခြေသွမ်းပြသလာနိုင်မှာလဲဆိုတာကတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းနေတယ်ဆိုတော့နောက်ထပ်တစ်ချက်ကကျတော့လက်ရှိမှာဂျာနယ်လေးကပါမေးထားလဲဆိုတော့ဦးလီယေဘောတော့မင်းရဲ့အခုလက်ရှိမှာဆိုလို့ချင်းမင်းရဲ့ရှင်ပြန်ရမယ်ပြိုင်မယ်ပြတဲ့ဒီပါဝတင်းမှာကတော်တော်လေးကိုတန်ရာပြဿနာတွေကစူးစူးဝါးဝါဖြစ်နေတယ်လက်ရှိမှာသူတို့ရဲ့နောက်တန်းဖြစ်တဲ့ဂျိုဝဲမာတီကပြန်ကောင်းလာပြီးမဲ့သူတို့ကလပ်တင်းမှာထင်မှတ်မထားတဲ့ကစားမတွေတော်တော်လေးကိုတန်ရာတွေနဲ့ရုန်းကန်နေရတယ်ဆိုတော့မင်းရဲ့ကလပ်တင်းမှာလည်းတန်ရာတွေကအများကြီးမရှိဘူးဆိုတဲ့အနေထားမျိုးဒီမှာမင်းတို့ကလပ်တင်းတစ်ခုလက်ရှိရှင်ပြန်မဲ့ FPL ပွဲစဉ်မှာဘလို့ပုံစံမျိုးတွေနဲ့ရှင်ပြန်သွားဖို့ရှိနေလဲလူတွေကမင်းကို defensive Liverpool တင်းနဲ့တွေ့တဲ့အခါမှာမင်းကို defensive အရင်ဆန်တယ်ဆိုပြီးတော့ပြောထားကြတာနဲ့ပတ်သက်ပြီးတော့မင်းဘလူးမျိုးပြန်လဲတုံးပြန်ခြင်းလဲဆိုပြီးတော့ပြောထားကြတာမှာနူပြပြသူဦးလီကနာဆိုရှာကဆိုတော့ပလုံးစားနေတဲ့ခင်ကြီးကလာတိုးတွေမှာဒဏ်ရာပြေသနာဆိုတာကရှိမှာပဲဆိုတော့ဒဏ်ရာပြေသနာမရှိဘူးဆိုလို့ချင်းတော့ဒါကတော့ဘောနော်တော့ physical ပဲဆန်ရည်ဘောလို့ရဆိုတော့ fitness center တွေပါတွေကို medical doctor တွေပါတွေကိုကြီးစုတင်ရမှာပေါ့ဘောနော်ဒါပေမဲ့ငါတို့ကဘောနော် DRD ကိုကြည့်မယ်ဆိုလို့ချင်းအခုလက်ရှိအဆင့်တစ်ကိုရောက်ရှိနေခြင်းကာလာကဒီအရုပ်ကလပ်တင်းမှာလုံအောင်ကိုတိုက် defensive ကစားထားလို့မဟုတ်ဘူးဆိုတော့ကလပ်တင်းတစ်ခုရှင်တဲ့အခါမှာသူ့ရဲ့တိုက်စစ်စင်ကစားပုံကိုယ့်ရဲ့တိုက်စစ်စင်ကစားပုံဆိုပြီးတော့နှစ်မျိုးရှိတယ်ပေါ့နော်။ဒါပေမဲ့လည်းလက်ရှိမှာဒီပါဝတင်းကအမြဲတမ်းဆိုသလိုတိုက်စစ်စင်ကစားတဲ့ကလပ်တင်းဆိုတဲ့ကတစ်ဖက်တင်းကကိုယ့်ရဲ့ဂိုးကိုဂိုးမပေးရဖို့အဓိကဥဆောင်ရင်းနဲ့ပဲ defensive လို့မြင်တယ်ဆိုတော့ defensive လို့မြင်လို့ရှိရင်ငါတို့ကလပ်တင်းကပြီးခဲ့တဲ့နေ့ကဂိုးတွေကိုပြန်ကြည့်လို့ရှိရင်ဘယ်လိုမျိုးပုံစံတွေကနေအများကြီးရတယ်လို့ထင်တယ်။ကောင်းတာအထက်တွေကနေရကြအများကြီးရတယ်ဆိုပေမဲ့လက်ရှိငါတို့ကလပ်တင်းရဲ့တိုက်စစ်စင်ကစားပုံကလုံးဝ defensive ဆန်နေတာမဟုတ်ဘူး။ဒီကတော့ကလပ်တင်းရဲ့တိုက်စစ်မှာကယူလီယံမူကအင်မတန်လိုတာထက်ပိုပြီးတော့မြန်လွန်းနေတာပေါ့ဗျာသိတယ်မလားလိုတာထက်ပိုပြီးတော့တိုက်စစ်ကျွန်တော်တို့ကလပ်တင်းရဲ့တိုက်စစ်စဉ်ကစားပုံကတခြားကလပ်တင်းဥမာလိုတော့လီဗာပူးသူဘာလို့ ਨੇ တွေ့တဲ့ခါမန်စီးတီးတို့တွေ့တဲ့ခါမှာကိုကဘောလုံးများကြီးရလိမ့်မရှိဘူးဗျာဒါပေမဲ့လည်းကျွန်တော်တို့ကပြန်ပြီးတော့တိုက်စစ်စဉ်ကစားတဲ့ခါမှာဘောလုံးပေးဖို့မူကတယောက်နဲ့တယောက်ကအရင်မြန်နေဆိုတဲ့အနေအထားမျိုးဒီမှာကျတော့ဒါကတုံးဝကိုကောင်တာအထက်ပုံစံမျိုးဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ကလပ်တင်းကလက်ရှိမှာအိုရီဂနာဆိုရပြောတာကျွန်တော်တို့ကလပ်တင်းကလက်ရှိမှာတိုက်စစ်စင်ကစားပြီဆိုလို့ရှိရင်ဘောလုံးပေးဖို့မူအမြန်နှုံးကလိုတာထက်ပိုပြီးတော့မြန်နေခဲ့လို့ကြောင့်ဒါပေါ့နော်ကောင်းတာအထက်ပုံစံမျိုးဖြစ်နေတာတကယ်တော့ကျွန်တော်တို့ကလပ်တင်းရဲ့တိုက်စစ်စင်ကစားပုံကဒီလိုပဲဒါဟာကျွန်တော်တို့ကလပ်တင်းရဲ့ကစားပုံပဲကျွန်တော်တို့ဒီချက်ပုံမို့ပြီးတော့ပေါ့နော်အမြန်နှုံးကိုကျွန်တော်တို့လိုချင်တဲ့လောက်လေးဒါသွားမယ်ဆိုလို့ချင်းကျွန်တော်တို့ကလပ်တင်းကလည်းပုံမှန်ကစားနေတဲ့တိုက်စစ်စင်ကစားနေတဲ့ကလပ်တင်းပဲလုံးဝကို defense ကစားနေတဲ့ကလပ်တင်းမဟုတ်ဘူးဆိုပြီးတော့ပြောထားတယ်ဆိုတော့ဘာပြပြောဗျာဘလူပဲဖြစ်ဖြစ်ညီပြဖြစ်သူမော်ရီညိုပြောခဲ့တဲ့အချိန်ပဲအဓိကကရလက်သုံးမှတ်ပဲယူသားနိုင်ပြီးတော့တံမြန်ကစားပြီးလို့ရှိရင်တိုက်စစ်ကစားကစားဒါဟာသူ့ရဲ့နီးစနစ်နဲ့သူပဲကျွန်တော်တို့ကအက်တလက်တီကိုမက်ထရစ်တင်ဆိုလို့ချင်း defense မှာဆရာကြီးပါလီလီနိပုံစံနဲ့ defense ကစားတယ်ဟိုအောက်ကဇရားထေဆုံးကကလပ်တင်းနဲ့ပဲတွေ့ပါသေးသူတို့ကလပ်တင်းမှာဘောလုံးပန်ဆိုင်မှုအများကြီးရတယ်ဆိုတာမရှိဘူးဘာလို့လဲဆိုတော့သူ့ရဲ့ပုံစံကလီလီနိကောင်တာအထက်မှုပဲကျွန်တော်တို့ကဒီဂိုစီမိုနီကိုတွားပြီးတော့မင်းကလပ်တင်းကပိတ်ကစားသွားတာဆိုပြီးတော့ပြောပြလို့မရောမင်းကိုရှူလို့ရရင်ရှူလေဟုတ်တယ်မလားဆိုတော့လီဗာပူးတင်းကရောဘာပါလီဗာပူးတင်းကရော defense ပိတ်ကစားတာတွေ့ဘူးလားဘလူမျိုးကလပ်တင်းနဲ့ပဲတွေ့ပါသေးပိတ်ကစားတာတွေ့ဘူးလားဘာလို့လဲဆိုတော့သူတို့ကလပ်တင်းရဲ့တိုက်စစ်စဉ်ကစားပုံက offensive ဖြစ်နေလို့ပဲ attacking ဖြစ်နေလို့ပဲဆိုတော့ Manchester City တင်းလည်းအဲ့လိုပဲကျွန်တော်တို့ကလပ်တင်းကလည်းအမှန်တိုင်းပြောလို့ရှိရင်ဗျာကိုကစားပုံနဲ့ကိုပဲဆိုတော့ပြီးတော့အခုလက်ရှိကျွန်တော်တို့က Sheffield United ရဲ့အတင်းကိုလီဗာပူးတင်းနဲ့တွေ့လို့တွားပြီးတော့ Sheffield မင်းကတော့ပိတ်ကစားသွားတာဆိုပြီးတော့ပြောပြလို့မရဘူးဘာလို့လဲဆိုတော့ကလပ်တင်းရဲ့
ကလပ်ပြင်းနှစ်ခုမှာမတူညီတဲ့ကစားမတွေရှိတယ်မတူညီတဲ့နည်းစနစ်တွေရှိတယ်မတူညီတဲ့ကစားပုံတွေရှိတယ်မတူညီတဲ့ကစားဟန်တွေရှိတယ်မတူညီတဲ့တိုက်စစ်စင်ကစားပုံခန်းစစ်ကစားပုံတွေရှိတယ်ဆိုတဲ့အနေအထားမျိုးတွေမှာကလပ်ပြင်းတစ်ခုနဲ့တစ်ခုကတော့တူညီမှာမဟုတ်ဘူးဆိုတော့ဒါကြောင့်ပေါ့နော်သွားပြီးတော့ခန်းစစ်ကစားတဲ့ကလပ်ပြင်းကိုသွားပြီးမင်းကတော့ပိတ်ကစားတာမင်းကတော့တိုက်စစ်စင်ကစားတာဆိုပြီးတော့ကျွန်တော်တို့ကပြောပြလို့မရဘူးဆိုတော့သူ့ဘာသာသူရှုံးမဲမဲတာတော့မတက်နိုင်ဘူးဗျာဆိုတော့ဟုတ်တယ်မလားဘသူတွေကပါပြောပြောလက်ရှိမှာဘယ်ကလပ်တင်းရဲ့ပြည်သက်တွေကမဆိုအဲ့လိုမျိုးအာဒက်ဖန်စစ်ကစားတဲ့ဘာညာဘာညာဒါနီးစနစ်ပဲလေဘလုံးမှာနီးစနစ်ဆိုတာကတိုက်စစ်စင်ကြီးပဲကစားရင်ကိုသမားကြီးနောက်တန်းနေဘယ်ထော့တယ်ဘယ်ထဲ့တော်မလဲဟုတ်တယ်မလားဆိုတော့ဒီလိုနေနေဘလို့ထင်လဲဗျာဆိုတော့ဒါကွန်မန်ဒီမှာဝေယံမှတ်ချက်ပြီးတော့ကြပါဆိုတော့ဒါကတော့လက်ရှိမှာအိုရီဂနယ်ဆိုချာပရက်စ်ကွန်ဖရင့်ကာကဒီပေါ်တော့စိတ်ဝင်စားပွဲအချက်လေးတွေကိုကျွန်တော်အနည်းငယ်လေးထုတ်ထားခဲ့ပြီးတော့နောက်ဆုံးရသတင်းနေနေအတူညီကိုတို့တင်ဆက်ပေးခဲ့တာပါဆိုတော့ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာကျွန်တော်ညနေမှာဆက်လက်ပြီးကြပါမယ်နော်အားလုံးကိုကျေးဇူးပါ